အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ shooting အတွက် Unity ကျောင်းကိုရောက်နေပါတယ် Hello ဒီလာလိုက်ရတယ်လို့လည်းကျေးဇူးပါလက်ဆက်ပါပြီးတော့ထိုင်လိုက်မယ်ထိုင်ပြီးရင်ဘလော့နဲ့ဆောက်လေးဖတ်နေမယ်အိမ်အောင်ပါပြီးပြရတယ်